င်ဘာလ2ရက်ကြာသပတေးမနေ့ခင်းနောက်ဆုံးသတင်းလေးကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းမှာကုလသမဂ္ဂရေချင်းစစ်ကော်မတီကအာဖဂန်နစ္စတန်နဲ့မြန်မာနိုင်ငံတို့ကိုအသီးသီးကိုစားပြုကြမဲ့ပုဂ္ဂိုလ်ရွေးချယ်မှုနဲ့ပတ်သက်လို့ဆုံးဖြတ်ချက်ချဖို့ကိစ္စကိုရွှေ့ဆိုင်းလိုက်ပါတယ်။အရေးချင်းစစ်ကော်မတီရဲ့ဥက္ကဋ္ဌကုလသမဂ္ဂဆိုင်ရာဆွီဒင်သံအမတ်ကြီးအန်နာကယ်ရင်အန်နစ်စတောမ်ကအဲ့ဒီရွှေ့ဆိုင်းမှုကိုသတင်းတောက်တွေကိုမနေ့ပုတ်ထူးနေ့ကပြောကြားခဲ့တာပါ။ဒီဆုံးဖြတ်ချက်အရလက်ရှိမှာအာဖဂန်နစ္စတန်ကတာလီဘန်တွေသာမကမြန်မာနိုင်ငံကအာဏာသိမ်းစစ်ကောင်စီကိုပါအသီးသီးကိုစားပြုသူတွေကိုကုလသမဂ္ဂကလက်မခံဘူးဆိုတဲ့သဘောဖြစ်ပါတယ်။မြန်မာနိုင်ငံမှာအရသာအစိုးရလက်ထက်ကအာဏာသိမ်းယူခဲ့တဲ့စစ်ကောင်စီကလက်ရှိကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်အမတ်ကြီးဦးကျော်မိုးထွန်းကိုဖယ်ရှားပြီးသူတို့အဆိုပြုတဲ့စစ်တပ်အရာရှိဟောင်းဦးအောင်သူရင်းကိုခံထားလိုတာဖြစ်ကြောင်းရိုက်တာသတင်းမှဖော်ပြထားပါတယ်။ဒီချိန်ထဲမှာမြန်မာနိုင်ငံတလွှားမှာအများပြည်သူစားနပ်ရိက္ခာပြက်လက်အောင်စစ်ကောင်စီတပ်တွေကရည်ရွယ်ချက်ရှိရှိလှုပ်ဆောင်နေတာဟာလူသားတွေပေါ်ကျူးလွန်တဲ့ရာဇဝတ်မှုမြောက်တယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ဟောင်းမစ်ရန်ဟီလီကပြောကြားလိုက်ပါတယ်။စစ်ကောင်စီတပ်တွေကသူတို့ထိုးစစ်ဆင်တဲ့နေရာတွေမှာတယ်လီဖုန်းနဲ့အင်တာနက်စတဲ့ဆက်သွယ်ရေးလမ်းကြောင်းတွေစားနပ်ရိက္ခာဆေးဝါးတို့အပြင်စက်သုံးစီစတဲ့ဖြတ်တောက်မှုတွေပြုလုပ်ပြီးအရက်သားပြည်သူတွေကိုနှိမ်နှင်းလျက်ရှိတာပါ။မြန်မာပြည်သူလူထုကိုတကယ်ကိုစားပြုတဲ့ရွေးကောက်ခံအမတ်တွေနဲ့ဖွဲ့စည်းထားတဲ့မြို့သားညီညွတ်ရေးအစိုးရ NUG နဲ့နိုင်ငံတကာအသိုင်းအဝိုင်းကတရားဝင်ဆက်သွယ်ဆောင်ရွက်ပြီးအာဏာသိမ်းစစ်တပ်ကဖန်တီးတဲ့ပြဿနာတွေနဲ့လူမှုဒုက္ခတွေကိုဖြေရှင်းပေးရမှာဖြစ်တယ်လို့ကုလသမဂ္ဂအထူးကိုယ်စားလှယ်ဟောင်းကထောက်ပြထားပါတယ်။အာဏာသိမ်းစစ်တပ်ကိုတရားဝင်အသိအမှတ်ပြုတာဟာနိုင်ငံလွတ်မြောက်မှုနဲ့ဒီမိုကရေစီအရေးတိုက်ပွဲဝင်နေတဲ့မြန်မာပြည်သူလူထုကိုတစ္ဆာဖောက်တာသာဖြစ်တယ်လို့မစ်စယန်ဟီလီကပြောပါတယ်။လူမှုအကျိုးစီးပွားကိုအကြောင်းပြုပြီးစစ်ကောင်စီကိုကူညီထောက်ပံ့နေတာဟာမြန်မာပြည်သူတွေခံစားနေရတဲ့လူမှုဘေးဒုက္ခကိုရှေ့ကျသွားစေတယ်လို့လည်းသူကဆိုပါတယ်။မစ်စယန်ဟီလီဟာနိုင်ငံတကာကျွမ်းကျင်ပညာရှင်တွေနဲ့စုပေါင်းပြီးတိကျလွတ်လပ်တဲ့အဖွဲ့အဖြစ်ဖွဲ့စည်းထားတဲ့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီရဲ့အဖွဲ့ဝင်တယောက်ဖြစ်ပါတယ်။အလားတူနောက်အဖွဲ့ဝင်တယောက်ဖြစ်တဲ့ခရစ်စီဒိုတီကလည်းနိုင်ငံတကာအတိုင်းဝိုင်းအနေနဲ့နေဆက်ဖြတ်ကျော်ကမြန်မာပြည်သူတွေလိုအပ်နေတဲ့အကူအညီတွေပေးကြပါဒေသန္တရလူမှုအဖွဲ့အစည်းတွေကျန်းမာရေးစောင့်ရှောက်မှုကွန်ရက်တွေနဲ့အရက်ဖက်အဖွဲ့အစည်းတွေဟာလက်ရှိမြေပြင်မှာကူညီနေကြသူတွေဖြစ်ပြီးအဲ့ဒီအဖွဲ့အစည်းတွေကိုထောက်ပံ့ကူညီပေးပါသူတို့ကိုစွန့်အားမြင့်တင်ပေးပါလို့တိုက်တွန်းနှိုးဆော်ထားပါတယ်။တခါမြန်မာနိုင်ငံအတွင်းမှာတော့ကလေးမြို့တောင်ပိုင်းမြင့်တာမြင့်အရှိတ်ကမ်းမှာရှိတဲ့ကျေးရွာတွေကိုပြီးခဲ့တဲ့နိုဝင်ဘာ28ရက်ကစပြီးစစ်ကောင်စီတပ်တွေကစစ်ကြောင်းခွဲဝင်ရောက်လာပြီးတဲ့နောက်နေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသကာကွယ်ရေးတပ်တွေကထုတ်ပြန်ထားပါတယ်။မနေ့ဒီဇင်ဘာ1ရက်နေ့ကလည်းလေကြာရွာနဲ့ကုတ်ကိုရွာတွေထဲကအိမ်တွေကိုမိထပ်ရှုပ်ခဲ့တယ်လို့ဆိုပါရယ်လက်တလောအဲ့ဒီကျေးရွာတွေကလူဦးရေ1000ဝန်းကျင်လောက်အိုးပန့်အိမ်မက်ထွက်ပြေးတင်းရှောင်နေရတဲ့အခြေအနေနဲ့ပတ်သက်လို့ဒေသခံတယောက်ကို BBC ကဆက်သွယ်မေးမြန်းထားပါရယ်တောက်ပြုတ်ဘက်ကနေပြီးတော့လေရွာထဲကိုဝင်လာတာဆိုရင်ဒီစော်ဒီနဲ့စပါအင်အားနဲ့ပေါင်းပြီးတော့ပေါ့နော်ဒီ28ရက်နေ့မှာစပြီးတော့ဝင်လာတယ်ပေါ့နော်နောက်နေ့29ရက်နေ့မှာကျတော့ပြန်တာဘက်ကနေကောင်စီအင်အားအများစုနဲ့ကျမတို့ရွာဝင်လာပါတယ်ရှင်28မိလုံးကကြတော့ဒီဒီစောတီအင်အားများများနဲ့ကကြတော့ဒီတော်ထဲမှာတောင်သူလုံနေတဲ့သူတွေပေါ့နော်အဲသူတို့နဲ့တွေ့ပြီးတော့တဲတွေကိုလည်းမြှို့သွားတယ်ဒါ29ရက်နေ့မှာကြတော့ရေရှင်ရွာတွေကိုစစ်ကောင်စီအများကြီးနဲ့ဒီစောတီဖွဲ့တွေပေါင်းပြီးတော့အိမ်20လုံးကိုမြှို့သွားပါတယ်ရှင်အခုလိုဒီရွာတွေကိုဝင်နေပေါ့နော်ဒီရွာတွေကိုဒီကလေးတောင်ပိုင်းရွာတောက်လျှောက်ပေါ့နော်မြေသားမြေအရှိကရွာတွေကိုတောက်လျှောက်ဒီလိုမျိုးဒီစစ်ကောင်စီဘက်ကဝင်နေမိရှို့တယ်ဆိုတော့ဒီအတော်တွင်အဲဒီအနီးနားမှာဒေသကကွယ်ရေးတပ်တွေနဲ့စစ်ကောင်စီထိတွေ့တိုက်ပွဲဖြစ်နေလို့လားစစ်ပွဲရာတော့မဖြစ်ဘူးရှင်သူတို့ကဒီရုတ်တရက်ဝင်လာတဲ့အိမ်ကိုမိရှို့သွားပါတယ်ရှင်ကျမတို့တင်းချောင်ရတာတော့ဒီမြေသားမြေအရှိကကရွာတွေအကုန်လုံးကတော့တင်းချောင်နေရပါတယ်ရှင်ဒီကြောက်ပြုံးကတော့စက်ကောင်စီဟိုထိုင်ရဲ့ရွာပေါ့နော်အဲဆိုတော့ကြောက်ပြုတ်ကလေးရဲ့ဒီမြောက်ပိုင်းကိုရွာတွေအကုန်လုံးလေကြာကိုကိုရှာတော့နွားကြောက်စဲကိုဘက်မှာဆိုရင်ကြောက်ပြုတ်ရဲ့ဒီတောင်ဘက်မှာဆိုရင်မန္တာကလေးမျိုးနေတဲ့မှာပါလေရွာတွေအကုန်လုံးတင်းချောင်နေရပါလေရှင်အကုန်လုံးဘယ်လိုအခြေအနေတွေကြောင့်ရွာတွေကိုဝင်လာတာလဲရှင်သူတို့ဘက်ကမတရားရုံမှမှုတွေကတဖြည်းဖြည်းပို့ပြီးတော့ဆိုးလာတယ်ပေါ့နော်လာကြည့်လိုက်တယ်ပေါ့နော်ဟိုတော်ရဲကနေနေရတဲ့ဒီကိုရဲ့ရွာလေးကိုဒုက္ခဆင်းရဲတွေဓာတ်ရရနေပြီးတော့ပဲကိုယ်ကအဲရွာကိုမီးရှို့နေတဲ့ပုံစံကိုကြည့်ပြီးမှလည်းကြည့်ကြပြီးအဲ့လိုတောင်မှမိဆက်လက်နဲ့ခံစားနေကြရပါတယ်။က
ကျမရည်သတင်းကိုဆက်ရရင်ကိုဗစ်ကာကွယ်ဆေးထိုးခွင့်ရသူတွေရဲ့90ရာခိုင်နှုန်းကိုအခုဒီဇင်ဘာလအတွင်းထိုးပေးဖို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကရည်မှန်းထားပြီးဒီပမာဏကိုပြည့်မီနိုင်မယ်လို့မျှော်လင့်ကြောင်းတာဝန်ရှိသူတွေကပြောပါရယ်လက်ရှိမှာ Sinovac 24သန်းရထားတဲ့အထက်ဗဟိုမှာလက်ကျန်4သန်းရှိပြီး Sinovac 3သန်းရှိကအရင်အရသာအစိုးရလက်ထက်တုန်းကဝယ်ထားတဲ့ COVID ရှီးဆေးတွေထပ်ရဖို့ကိုလည်းစ조사သွားမယ်လို့ကျမရဲ့အရာရှိတွေကပြောပါရယ်ဆေးထိုးပေးမဲ့အခြေအနေနဲ့လူမှုရဲ့တုံ့ပြန်မှုတွေနဲ့ပတ်သက်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာကျော်ကန်ကောင်းကို BBC သတင်းတောက်မနှင်းမူကဆက်သွယ်မေးမြန်းထားပါရယ်အခုဒီလိုလုပ်ငန်းက90ခန့်လုံးနဲ့ရောက်မှာလည်းမဟုတ်ဘူးနော်ဒါခုဒီဇင်ဘာလနေ့စပြီးတော့လဲဆိုင်တိုဘက်တွေကိုထပ်မံပြီးတော့ထိုးမယ်ပေါ့နော်အဓိကတော့ပြည်သူလူထုကနေပြီးတော့လိုလိုချင်ချင်နဲ့လာထိုးဖို့အဓိကပါပဲကျားတို့ဘက်ကတော့ဆေးဝါးတဲ့ဆေးတွေအလုံးလောက်ရှိတယ်အချောင်းချောင်းချောင်းပေါ့နော်မထိုးရသေးတဲ့လူတွေဟိုအတက်အဆူတတ်မှတ်ထားပေးမဲ့လဲမရောက်ထုံးနိုင်ဖို့အားနေနေတာတွေရှိတယ်ပြီးတော့လဲကျားတို့ကဒါဗီကိုဗစ် facility နဲ့လဲပူးပေါင်းပြီးတော့သူတို့ကလည်းဒီခက်ခဲတဲ့ဒေတာတွေကို special plan တွေဆွဲပြီးတော့ထိုးနိုင်သွားဖို့လဲရှိတယ်ဒီမန်အဆူလူတွေအားလုံးကိုဟိုအတက်နိုင်ဆုံးဒါလုံးကြီးပေါ့နော်ထိုးနိုင်ပေးဖို့လဲကျတော့စီစဉ်နေတာပဲပေါ့နော်အခုတော်တော်များပေါ်ရော့သွားတာပေါ့နော်ဒါအခုအိုမီကရွန်ဆိုတာပေါ်လာမှသာနည်းနည်းတရင်ကိုသိရှိတဲ့လူတွေကနည်းနည်းလေး concern ပြန်ဖြစ်လာတာပေါ့နော်ဘာလို့ဆိုကိုဗစ်မရှိတော့ဘူးဆိုတဲ့ပုံစံမျိုးနဲ့အရေးတွေသွားကြတယ်အခမ်းအနားတွေလုပ်ကြတယ်ပျော်ဝဲရှင်ပွဲတွေလုပ်ကြတယ်အဓိကဈေးတွေမှာတော်တော်များတွေ့နေရတယ်လူတွေက mask မတက်တော့ဘူးပေါ့နော်ဒီကအနည်းတင်ဆိုတာလည်းပေါ့နော်ဒါတခုတည်းကလူတရားထုံးရင်တရားလုံးကာဝင်နေမှာမဟုတ်ဘူးဆိုတော့ဒါတွေအားလုံးကိုပြည်သူလူထုကသိရှိနားလည်ပြီးတော့ဆေးထိုးဝေရနိုင်တဲ့အခွင့်အရေးကိုပြည့်ပင်မထားဘဲနဲ့ဆေးထိုးခြင်းခံယူဖို့တိုက်တွန်းလိုပါတယ်။လာမယ့်2022မှာကလေးဆရာဆေးထိုးနိုင်မယ့်လူကြီးအကုန်လုံးဆေးထိုးပေးနိုင်ဖို့မျှော်မှန်းထားတာလားဆရာ။ဟိုအရင်တော့ကဒီ90ရာခိုင်နှုန်းလို့ပြောထားတော့လေဆရာ2022မှာဘယ်လောက်ထိမျှော်မှန်းထားလဲဆရာ။2022မှာတော့ဆရာတို့ဝန်ကြီးဌာနအနေနဲ့မျှော်မှန်းထားတာတော့ April လအတွင်းမှာနောက်ထပ်90ခန့်တော့ထိုးဖို့မျှော်လင့်တာပါပေါ့နော်။ဒါမှလည်းအခက်အခဲပေါင်းစုံရှိတာပေါ့နော်။နေမြေဒေတာအေဂျင့်မှုလို့တဲ့ဈေးထိုးနေတဲ့အဖွဲ့တွေကိုဟိုနောက်ဆက်ဖြတ်ကြည့်နေမယ်ဆိုလို့ရှိရင်ကျန်းမာရေးဝန်ထမ်းတွေကမသွားရဲမလာရဲဘူးပေါ့နော်။ဆိုတော့ဒါဆရာတို့လည်း NDA ဝန်ကြီးဆန်ပြီးတော့နော် risk တွေကိုကြည့်ပြီးတော့ဆရာတို့လုပ်ပေးနေတာပဲပေါ့နော်။ကာကွယ်ဆေးထိုးတာနိုင်ရင်တော့မှကြောင်းလေွားတဲ့မျိုးရိုးနဲ့အခုပေးနေတဲ့ကာကွယ်ဆေးနဲ့ကနော်ကာကွယ်နိုင်မလားအဆက်မလားဆိုတဲ့ဟာကလည်းအပေါ်မှာရင်းကိုအခုချိန်ထိပြောနေကြတော့ပဲပေါ့နော်ဒီအမွေခရွန်ကလည်းအခုမှစပြီးတော့ပေါ်တာဒီကမ္ဘာကျမရေးဖွဲ့ကကြောညာတာမကြသေးဘူးပေါ့လေဆိုတော့အဲ့လိုမျိုးနေသားမျိုးမှာဆေးထိုးထားရင်တောင်မှပေါ့နော်ဒီရာနှုန်းပြေကာကွယ်ဖို့ဆိုတာမဖြစ်နိုင်ဘူးဆေးထိုးထားတဲ့လူကတော့ပို့ပြီးတော့စိုးရင်ရတာပေါ့နော်ဟိုဆရာတို့တွေလေဒီဆေးအရေဝယ်ပြီးတော့မှဒီမှာပြန်ပြီးတော့မှဖြည့်ပြီးတော့လုပ်မယ်ဆိုတော့ဟိုကာကွယ်ဆေးတွေလေဆရာအဲ့ဒါတွေကဒီ2022ကာကွယ်ဆေးထိုးလုပ်ငန်းမှာအဲ့ဒီဆေးတွေပါထုတ်လုပ်နိုင်ပြီးတော့အတူတူထိုးသွားပေးဖို့များရှိလားဆရာစီစဉ်ရှိပါတယ်ဒါကတော့စက်မှုဝန်ကြီးဌာနနဲ့ပို့ပြီးတော့ဆိုင်ပါတယ်သူတို့ပေါင်းဆက်ပြီးတော့ညှိနှိုင်းနေတယ်ပေါ့နော်တခြားနိုင်ငံတွေမှာဒီ booster လို့ခေါ်တာဆရာထပ်ပြီးတော့မှထိုးပေးတာမျိုးလေဆရာတို့ရှိမှာအဲ့လိုမျိုးထပ်ထိုးပေးဖို့အစီအစဉ်တွေများရှိပါသေးလားဆရာ booster ကတော့အခု policy ရတော့ booster ကိုတော့ပြေဝင်ခွင့်ပြုတာချင်းမရှိပါဘူးပြည်သူလူထုကကိုယ့်အကူတက်ခံနိုင်တယ်ဆိုလို့ရှိရင်တော့ဟိုပြည်ပ public ကတွေမှာသွားထိုးနိုင်ပါတယ်ထိုးပြီးသားလူကိုတတ်တို့ထိုးပေးတဲ့သဘောမျိုးပေါ့နော်တက် booster ထိုးပြီးတဲ့သဘောမျိုးနဲ့ရှိနေတဲ့ကောက်ွယ်ဈေးကိုထိုးပေးလိုက်ခြင်းအပြင်လုံးဝမရသေးတဲ့ပြည်သူလူထုအတွက်ကိုမတရားရကြတော့ပေါ့နော်ဒီအတွက်ကြောင့်မလို့ဈေးရမယ်ဆိုလို့ရှိရင်တော့လုံးဝမထိုးရသေးတဲ့လူတွေပဲဆရာတို့ priority ပေးမှာပါဒါမဲ့လိုအပ်မယ်ဆိုလို့ရှိရင်တော့ healthcare worker တွေဝန်ထမ်းတွေဦးစားပေးရမယ့်အုပ်စုတွေကိုတော့ share booster ထိုးပေးဖို့တော့စတင်စဉ်းစားစီစဉ်နေရှိပါတယ်နိုင်ငံတကာသတင်းတွေဘက်မှာတော့ American ပြည်ထောင်စုမှာ coronavirus မျိုးကွဲသစ် Omicron စစ်ဆေးတွေ့ရှိရသူရှိလာပါပြီ As some of you may have heard the California and San Francisco Departments of Public Health and the CDC have confirmed တချို့လည်းသိပြီးဖြစ်မှာပါ California နဲ့ San Francisco ကကျန်းမာရေးအာဏာပိုင်တွေကအတည်ပြုထားပါတယ်သူတို့စီက COVID ပိုးတွေ့သူတွေထဲမျိုးကွဲသစ် Omicron ရှိသူတယောက်ပါတယ်လို့ဆိုပါတယ်ကယ်လီဖိုးနီးယားတက္ကသိုလ်ဓာတ်ခွဲစမ်းသပ်မှုတွေအရလည်းအိုမီကရွန်ဆိုတာအတည်ပြုနိုင်ပါပြီလို့ကျန်းမာရေးဆိုင်ရာထိပ်တန်းအကြံပေးဒေါက်တာဖောက်ချီကပြောသွားတာပါအမေရိကန်ပြည်ထောင်စုဟာကမ္ဘာနိုင်ငံတွေထဲကိုဗစ်နဲ့သေဆုံးသူပေါင်း 9,800 ကျော်နဲ့အများဆုံးဖြစ်ပြီးလူမှုကာကွယ်ဆေးထိုးအစီအစဉ်လှုပ်ဆောင်နေရမှာလဲတတိယဆေးလုံးဖြစ်တဲ့ booster ထိုးနှံပေးလျက်ရှိပါတယ်တချိန်တည်းမှာတောင်အာဖရိကမှာတော့ကူးစက်နှုန်းတိတိတသာမြင့်တက်လျက်ရှိပြီးလွန်ခဲ့တဲ့24နာရီအတွင်းပိုးတွေ့သူအယောက် 9,000 နီးပါးစံချိန်တင်သွားခဲ့ပါတယ်။ဒါဟာတနင်္လာနေ့တုန်းကပိုးတွေ့နှုန်းရဲ့နှစ်ဆကိုခုန်တက်သွားတာပါ။ကိုဗစ်မျိုးကွဲသစ် Omicron ကကူးစက်မှုဘလောက်များများရှိနေလဲဆိုတဲ့အချက်အလက်တွေထွက်မလာသေးပေမဲ့ကူးစက်နှုန်းအားကတော့အကြီးအကျယ်မြင့်တက်နေတယ်လို့ကျန်းမာရေးအရာရှိတွေကပါလီမန်မှာပြောကြားခဲ့ပါတယ်။
ကူးစက်နှုံးမြန်တဲ့အိုမီကရွန်မျိုးကွဲသစ်ကိုတောင်အာဖရိကမှာကနဦးတွေ့ရှိခဲ့ကြောင်းနိုဝင်ဘာ25ရက်နေ့ကကမ္ဘာ့ကျန်းမာရေးအဖွဲ့ကထုတ်ပြန်ခဲ့တာဖြစ်ပါတယ်ရှင်။